အလုံးမေမင်္ဂလာပါရှင်စောကြီး YouTube channel ကနေပြန်လည်ကြိုဆိုပါရစေမိသက်ကြီးတို့တဲ့ဒီတစ်ခါမှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့နိုင်ငံရေးပေတော်ကိုအယုံကြည်မရှိတဲ့ကိုပါလာရဲ့အဖြစ်ဆိုတဲ့ဖြစ်ရပန်ဇာတ်လမ်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးတော့ subscribe လို့သာပေးကြဖို့မြတ်တရားခံများစီဗီဒီယိုသစ်လေးတွေတင်တိုင်းမှာတင်နိုင်ဖို့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးသားကြပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒါဆိုတော့ဇာတ်လမ်းလေးကိုစတင်တင်ဆက်ပေးသွားကြပါမယ်ကျွန်းလာရွာဟာကာလန်နဲ့အလံဝေးတဲ့ရွာကြီးတရာဖြစ်ပါတယ်။ကာလန်တရှာကုတ်ကူပင်ကြီးတွေနဲ့အုံဆိုင်နေတတ်ပါတယ်။ကျွန်းလာရွာကိုကာလန်မကြီးကတစဉ်လက်လျှော့ဝင်မယ်ဆိုရင်45မိနစ်ခန့်ရှော့ရပါတယ်။ရွာအဝင်လှေလမ်းမကြီးတစ်ခုသာရှိပါတယ်။ရွာအစွန်းနားမှာတော့ကိုပါလာနဲ့မိုက်ရီတို့လင်မယားနှစ်ယောက်နေထိုင်ကြပါတယ်။အိမ်နောက်တဲ့ငါးနှစ်ခန့်ကြာမြင့်တဲ့ဒီသာသမီမထွန်းကားခဲ့ပါ။လင်မယားနှစ်ဦးစလုံးကအလုတ်ကိုကြိုးစားလုကင်ကြသူတွေဖြစ်တာကြောင့်စီပါရီတော့အဆင်ပြေလောက်ပါတယ်။စောင့်လုပ်ထားတဲ့အိမ်တိုင်းကြီးတွေကလူတစ်ဖက်စာလောက်တောင်ရှိပါတယ်။စီပါရီကိုကြိုးစားလုပ်ကင်တယ်လို့ဖခင်တရားအလွန်ကြည်ညိုကြပါတယ်။အားလုံးပြည့်စုံပြီးမှသာသမီလူချင်းစိတ်ကြောင့်စိတ်ဆင်းရဲနေကြပါတယ်။သာသမီယူယူရတယ်ဆိုတာကလည်းပတ်ဝန်းကျင်အမြင်ကပ်လောက်စရာဖြစ်ခဲ့ပါတယ်။ပေတင်စရာမျိုးစုံကတွစ်ချစ်ပြီးရရရချီရတာကမော။ကုပါလာ၊ကျမတို့ကလေးတယောက်လောက်မွေးစားကြရအောင်လေ။ကိုသွေးသားမဟုတ်ရင်စိတ်ညစ်ရမှာပေါ့မရည်ရဲ့မွေးစားဖို့ရောဘသူကပေးမှာလဲတော်ပူစုကကလေးတယောက်မွေးစားချင်သူရှာပေးမယ်တဲ့ဥမာလေလူစမ်းမှာမရည်ရာတော်ကြကလေးတခုဖြစ်နေပါအောင်မယ်ကျုပ်ကတော့မွေးစားမှာပဲတော့တော်မလို့ခြင်းနေကျုပ်တယောက်ထဲလှုပ်ကျွေးနိုင်တယ်ကင်းကင်းရှင်းရှင်းဖြစ်မဲ့သူလဲရှာအောင်မရည်ရဲ့မြစ်စွကြည့်မလုံးနဲ့နော်ကလေးကပဲ့စီနေမှမသိသေးပေမဲ့ကိုပါလာနဲ့မရည်တို့ဆွေးနွေးပွဲဟာရန်ဖြစ်ပွဲကိုရောက်ခါနီးလူလူဟေးဘာလာတို့အကြီးတို့ရှိကြလားဟေးအိမ်ရှိမှာဘသူအော်နေတယ်မသိဘူးကိုဘာလာတော်ထွက်ကြည့်စမ်းပါအောင်တော်အိမ်ရှိမှာတော်ပူစုနဲ့အမျိုးသမီးကြီးတယောက်ကိုဘာလာကတွေးလိုက်ပါတယ်လာတော်ပူစုဘယ်ကနေလှည့်လာကြရလဲအဲ့တယ်လေပါလာတာဦးအထဲကြောက်ပါခင်ဗျာဒီလိုတမင်မဲလာတာဘာလာကြီးဂျာနဲ့နေမင်းမရောအိမ်မှာရှိရလားရှိပါတယ်ခင်ဗျာအိမ်ထဲဝင်ကြပါတော်ပူစုအိမ်ထဲကိုရောက်တာနဲ့မအီကဝင်းသာအာရစီးကြိုပါတယ်။တော်ပူစုကြီးလာတယ်။ဝင်းသာလိုက်တာရှင်။သတင်းကောင်းပါလာတယ်မို့လား။အေးဟုတ်တယ်။ဟောတာဒေါ်ကြီးလို့ခေါ်တယ်။သူ့မျိုးမွေးစားဖို့ပေးမလို့တဲ့။ဟဲတကယ်လား။အခုကလေးရောက်ပါလာလိုက်ရင်ပြန်မလဲကလေးရ။အေးမင်းဘလို့ဖြစ်နေရလဲကွာ။စကားဆုံးအောင်လေနားထောင်ပါ။မင်းကကလေးကြောင့်ပြောလိုက်တာနဲ့ပြရကိုခတ်နေတော့တာပဲ။ကိုပါလာဝင်ဟန်လိုက်မှမိုက်ရင်ငိမ့်သက်သွားပါတယ်ကလေးကဘယ်ရွယ်ရှိပြီလဲတော်ပူစုဘာလို့မွေးစားဖို့ပေးမှလဲကိုပါလာသိကျင်နာရီကိုဆက်ပြီးမေးလိုက်ပါတယ်ကလေးက9နှစ်ပါသူ့အဖေကျမ်းမာရေးမကောင်းတော့စီကူသားရတာနဲ့အကျွေးတွေကပတ်လည်ဝိုင်းပြီအိမ်နဲ့ချမ်းကလည်းအသိခံရတယ်လေမအီကလည်းစိတ်ညစ်ပြီးထွက်သွားတာခုထိပေါ်မလာတော့ဖွားကြီးကလည်းအခုမြင်ရတဲ့အတိုင်းပဲဦးကြီးအိုမနဲ့ဆိုတော့ဒီကလေးကိုဆက်ပြီးတော့ကျူးမိဖို့မဖြစ်နိုင်တော့လို့လေရှင်းရှင်းလင်းလင်းဆိုတော့မွေးစားပါမယ်ဗျာအတော်ရဘက်ကတေးကြရင်ကလေးကိုလာပို့လိုက်ပါဒီမှာတပတ်လောက်အရင်ထားကြည့်လိုက်ပါအတော်စိတ်ပိုင်းဖြတ်နိုင်ပြီဆိုရင်အဲ့ဒီနောက်ပိုင်းစာရွက်စာတမ်းနဲ့ကျွန်တော်တို့အပြီးကိုမွေးစားပါမယ်ကိုပါလာကလည်းတော်ဟိုဟာပေးကျင်လို့တော့တီးထီလာပြောနေတာမကြီးမင်းဘာမှနားမလဲပဲဝမ်းမိမပြောစမ်းနဲ့တော်ပူစုကလေးကိုဘယ်တော့လာပို့မှာလဲတော်ကြီးပြောလိုက်လေတော်ကြီးဖက်ကိုလှည့်ပြီးတော်ပူစုကပြောလိုက်ပါတယ်မျက်နှာမကောင်းဖြစ်နေပြီမြေကြီးတွေထိမိခဏနေလာဖို့မယ်လို့တော်ကြီးကဆိုပါတယ်မာကြီးဝင်းသာနေသလားတော်ကြီးရဲ့ရှင်တွေကအပူမီးကတော့လောင်မြိုက်မဆုံးဖြစ်နေပါတယ်တမီးလေးဟာချစ်စရာလေးတော်ကြည့်ပါအောင်ကိုပါလာရဲ့ချစ်စရာကောင်းလိုက်တာငါနဲ့ရွယ်ဆိုပြီးမြစကားအလွန်ပြောတတ်တဲ့ကလေးဖြစ်ပါတယ်နာတန်စင်စင်မျက်ဝဲနဲ့နဲ့လေးနဲ့တိတ်ကိုချစ်ဖို့ကောင်းပါတယ်တမီးလေးရှင်ကြီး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 လို့မခေါ်ရဘူးသမီးရဲ့မမေးလို့ခေါ်ဟောဒါသမီးလေးရဲ့ဖေဖေမှတ်ထားနော်သမီးဟုတ်ကဲ့မမေးသွက်လက်ချစ်ချာစွာဖြစ်တတ်တဲ့သူလေးမျိုးကိုပါလာကိုတိုင်တန်ရုံစင်ဖြစ်သွားခဲ့ပါတယ်တနေ့ကုန်သွားတည်တိုင်းမဟီတရားကလေးကိုသူ့ပောင်ပွားမချပါမုံမျိုးစုံတစ်မျိုးပြီးတစ်မျိုးမယူအောင်ကျွေးနေတဲ့ပြင်ရေချိုးပြလိုက်တနခါလိမ့်ပြလိုက်နဲ့အလုပ်တွေရှုပ်နေပါတယ်ခင်မွန်းပြစ်သူကိုပါလာကိုတော့မင်းရုံနေခဲ့ပါတယ်ကလေးယူယူနေတဲ့မိုက်ရီတရားပျော်ရွှင်နေတာကိုကြည့်ပြီးကိုပါလာစိတ်မကောင်းဖြစ်မိပါတယ်။
对他现在所言，不老当吃上来了，对你没那张票吧？佩佩，佩佩哟，咪咪可么了？哎呀，问看你咪咪的是干啥？这卡嘛没撇铺的，比这点有个狗巴拉看啥来呀玩的？都是嘛来欧气味，可让你的咪咪个进来呗。哎呀，这里面要干刚的瓜，这路里面的可留下了，干刚那位嘿，好巴多，这嘛罗咱们留得再轮靠他嘛对了。这地这大石卡里呢，七千元顶牌里的咪咪个，而且这阿公帮咪别给找玩的。狗巴拉，狗巴拉，哟，对嘞。这老单叫嘛呀？耍路机啊，都是有两面鸟笼，他给把欧呢。耍路机个，靠看来电视来着，根本个人个里个气味出来给找玩的。罢了，那贪瓜，对嘛？没没咱们个里也没见小女的瓜，呀，行，好吧嘞。这嘛咪咪的也没吧？这嘛偏要来了，个里有没咱不背来背手了？这嘛之前来来了吧？哎，你有的没背嘛？太你的着急哈。这个就可嘛我没表吧。这么怎么有这么变没变来吗怎么哩啦没没有变咋没蚂蚁呀给你个高级别特别麻烦。蚂蚁变成啥这路路路下来给咱们好不过。哦没丢没丢变没变来吗给你个姐姐把配套比蚂蚁的要二表来进别吧。刷路机问表嘛蚂蚁认得到吧。你懂吗够对大人好呗，对老吃的，都没看见你啊！你看啥子哩？都阿妹啊，这个里有他给哪里？怎么人呢？路边没他的路，这个里有吃的啊？别没背，没背来毛多。这里个边边也没收人，自家人家都嘛拿那个单一布浪的路看啥样子吧哩？这里没看见哟，小路进来吧，蚂蚁把人表里没对了吧？这里个边没背的，都得自家骗你吧哩？生路下边，我也乱那家，都买些一地下，开着看那乱苗打给娃嘞。阿西，这里要哪边啦？你那伯母比姑爸那个没来着吗？怎么，怎么因我不路边要你啊嘞？怎么都没来哦？你搞你爸没买耶？隔离站看那里没他？怎么都没来哟路？姑爸那，怎么没来这里？先隔离边边来得了。小鸡正眼牛脸的蚂蚁有几位？古巴喇叭愿意当面骗你吧嘞？上班一段，青鸟看了眼嘞，但有新旧的厂长，里面养鸟，外面被雷劈劈，正眼开着玩嘞。哎呀，前面少忙过，地带没得怎么嘞？秘密里会开的引擎那个，先管你妈摆平，没啥没到呢，还有这帮骗你的是个。古巴喇叭老被悄默叫小妹妹，我硬硬硬知道骗你吧嘞。我也能说说说的没打电话没把人也能弄到地里去吧。没到铺的一些个不同马手古巴拉倒没给我的。靠在铺上的小大哥古巴拉个看要开始吧。新年年的倒开了早一夜变得快不再退个为米不如应变给我的说了慢慢比了吧。古巴拉现在把路一直倒了嘞。我新年路吧没办法。怎么讲现在是新年的呀呗。这年三月，怎么咪咪的又没查完没信？信二里路了，一直没到半年呢。问他来到咪妈耶，免费信也来这边，俺这里嘛是没抢到给吧？开门带个阿婆到家里，他们被见到了家，都嘛也看上吃这个东西来着没了，都嘛送下来吧嘞。这里问这里穿的咪咪的便把打给他，送俺一张许给爸呗。俺对着小来的咪咪的帮一个阿达卡头呗。就啥路一边来吧嘞？古巴拉，我眼睛里啊，姐姐里边多，好得意，我都要爆了呗！俺姐的看嘛，我眼里看见那边扭转的家伙嘞，俺一边里边，俺里那边的里边嘞，我眼睛的刚我旁边古巴拉个，刚爆没了喽！嘿，啥来着？明路里面啊，第二啥路？我眼没啥子呢，我眼里没得子呢，咋了？我的话不也得扣到你那边，你都没话表人说那个没得呀吧？我眼睛有改变，古巴拉路里面暗暗的你家娃嘞，来这边都嘛卡布拉的嘛，十个呢嘛一路到娃嘞，都嘛一门门的着嘛。开门那个被钱都嘛拿过来一袋塑料袋，都嘛没得个吧？卡布个来拉的嘛，路到个金皮包嘞，
အိမ်မက်ကျန်ကိုမနေ့မှပြောပြမယ်လို့တွေးပြီးပြန်လဲအိမ်မောကြားသွားခဲ့ပါတယ်။အိမ်မက်တစ်ခုကိုစစ်တိုက်မတာမကြီးအခုမှကြုံပူပါတယ်။ချက်တလဲလဲငရက်တွေကိုသာမက်နေခဲ့ခြင်းမှာအိမ်မက်ကျန်ကိုပါလာကိုပြောပြပြီးမှသူလဲနားမလဲပါ။အကြီးဘယ်ရလဲလာတာလဲ။ဒီလိုပဲတမင်လာတာမမဆန်ရေးမေးစရာပြောစရာလေးတွေရှိလို့အဲ့လိုအစာချပြီးအိမ်မက်ကျန်ကိုပြောပြလိုက်ပါတယ်။ညီမနတ်တွေကိုကွယ်လား။ဟဲ့အကူကွယ်ရမမဆန်ဒါဆိုတော့ညီမယုံယုံကြည်ကြည်နဲ့ကူကွယ်ရမယ်နှစ်တပါးရှိတယ်ညီမရဲ့အိမ်မက်ရညီမတို့စောင့်ရှောက်နေတာပဲနေမှာအမလည်းကူကွယ်တယ်လीဒါကယုံကြည်မှုတစ်ခုနေနဲ့ပါအစွမ်းရောက်ကူကွယ်မှုတွေပြောတာမဟုတ်ဘူးနော်ဘ ഹു တုတာအတောတန်ရှိတာကြောင့်သူတည်သည်များပြောပြနေတဲ့စကားတွေတည်းမှာပင်နဲ့ဆိုတာခုချိန်ထိထဲမပြောသေးပါမမဆန်ပြောတာဘာနဲ့လဲအမေနန်ကရင်လीညီမသိတယ်မို့လား။အော်သိတယ်သိတယ်။ဒါဆိုညီမတို့ကိုကိုွယ်ကြည့်လိုက်လေ။သိတာပါလိမ့်မယ်။မမဆန်နဲ့စကားတွေအများကြီးပြောပြခဲ့ပါတယ်။အိမ်ကိုပြန်ရောက်တာနဲ့ကိုပါလာကိုအကျိုးကြောင့်ပြောပြလိုက်ပါတယ်။အကြီး။မင်းတို့အယူဆွဲတွေကြီးတဲ့သူမဖြစ်စေချင်ဘူး။အိမ်မက်ဆိုတာမက်ချင်တာမက်မှာပေါ့ကွာ။အိမ်မက်တိုင်းသာကိုကိုွယ်ရမယ်ဆိုရင်ရှိသမျှနဲ့တည်းအကုန်သာကိုကိုွယ်ရမလို့ဖြစ်နေပြီ။မင်းစိတ်ထဲမှာရှင်းလင်းသွားဒီညနေငရဲ့အရှင်ဝဲခဲ့ဒီရောက်မှငှာကင်ပြီးမယ်ပြီးတော့ချက်စားကြတာပေါ့ကိုပါလာရဲ့စကားတိုင်းဈေးဝယ်သွားပြီးငရဲ့အရှင်ကိုရောက်အောင်ရှာဝေခဲ့ပါတယ်အိမ်ရောက်တာနဲ့ကိုပါလာကိုငှာအရှင်ကင်မှုပေးလိုက်ပါတယ်ငှာအရှင်ကိုကင်ပေါက်ဖို့ကိုပါလာလက်ကိုမြှောက်လိုက်တာနဲ့အသားတွေတဆတ်ဆတ်တုန်ရင်လာခဲ့ပါတယ်လက်ထဲကငှာကိုကင်ပါလို့မရတော့ဘဲလက်မြောက်ရက်သားကြီးဖြစ်နေပါတယ်အဲ့ဒီခဏအတွင်းမှာပဲအေကနေဖြစ်သွားပြီးအသည်စိတ်လွတ်သွားခဲ့ပါတယ်ကိုပါလာဘာဖြစ်တာလဲကိုပါလာကိုပါလာတကူလုံးတုန်ခါပြီးရိမ့်ထိုးနေတဲ့ကိုပါလာကိုကြည့်ပြီးမာရီကြောက်လာခဲ့ပါတယ်။လာကြပါအောင်ရှင်ဒီမှာကိုပါလာဘာဖြစ်တယ်မသိဘူး။မာရီရဲ့အော်တန်ကြောင့်အိနီနာချင်းနေပြေးထွက်လာကြပါတယ်။ဘာဖြစ်တာလဲမသိဘူး။လောက်ကြပါ။ဟဲ့ဒါကတခခုဝင်ပူးတာ။နားလေတဲ့တယောက်ယောက်ကိုပြေးခေါ်ကြစမ်း။တရားတပါပြောကြဆိုကြပြီးကိုပါလာကိုအိမ်ပေါ်ကိုဆွဲတင်ကြပါတယ်။ယောက်ျားသား၄-၅ဦးခန့်မနေစစ်တင်ရပါတယ်။ဟိုမှာဟိုမှာအမေမြလိုက်လာတယ်။လမ်းဖယ်ပေးလိုက်ကြအောင်။ရှေးမီနောက်မီအရွယ်ဖြစ်တဲ့အမေမြရောက်လာပါတယ်။အမေမြရောက်တာနဲ့ကိုပါလာအနာကိုကတ်သွားလိုက်ပြီ။အခုဝင်ပူးနေတာဘသူပါလဲ။ဘာလို့ရှိလို့ပါလဲ။နှုတ်တော်ဖွင့်ပါ။တဆက်ဆက်တုန်နေရင်ကကိုပါလာဟာတဟင်းဟင်းနဲ့အသံဆော့ထွက်လာပါတယ်။ဟေးငေါ့ရုံကြည်ရဲ့လား။ငါနန်ကရိုင်းမယ်တော့ပဲ။ကျောင်းနေရင်နဲ့ကိုပါလာကိုတဖက်စီကင်နာတဲ့လူတွေကိုတွန့်ထုတ်ပြလိုက်ပါတယ်။ငါ့ကိုယုံကြည်ကြလား။ထမီးလိုက်တဲ့စကားကြောင့်အမေမြကသမီးတော်တို့ယုံကြည်အောင်လို့တက်တည်ပြတော်မူပါ။အဲ့လိုပြောလိုက်ပြန်ပါတယ်။အမေမြစကားမဆုံးသေးခင်လူတဖက်စာရှိတဲ့အိမ်တိုင်ကိုကောင်းတဲ့သုံးချစ်စိတ်ပြီးအချိန်ပြည့်စွာပြေးဆောင်လိုက်ပါတယ်။ကောင်းကသွေးတွေဖြာခနေကြဆစ်လာပါတယ်။အိမ်ပေါ်မှာရှိတဲ့လူတွေအားလုံးပါဇက်ဟောင်းသားဖြစ်ကုန်ကြပါれ။ရုံမပါ၏အမေရဲ့ရုံမပါရက်ပါတော့။အမေများတောင်းတောင်းပန်ပန်ပြောလိုက်ပါれ။ကိုပါလာကောင်းမှတထွာကျော်လောက်ဟက်တက်ကြီးကွဲထွက်နေပါれ။အေးငါ့ကိုယုံကြည်တယ်ဆိုရင်သူတို့အလိုငါဖြည့်ဆည်းပေးမယ်။အဲ့ဒီလိုပြောပြီးသူ့ကောင်ကိုလက်နဲ့သုံးချက်တတ်တင်ပေးလိုက်ပါれ။ပုံကနေကိုပါလာခန္ဓာကိုယ်ကြီးပြစ်ချသွားပါれ။နဘေးကအလုံးပြေးကြည့်တဲ့အခါဟက်တက်ကွဲနေတဲ့ကောင်းကတန်ရာမရှိတော့ပါအမရွှေရတော်မှာရှာမတွေ့ကြပါကိုတိုင်းကြုံတဲ့သူတွေအလုံးမယုံကြည်နိုင်လောက်အောင်ဖြစ်သွားခဲ့ကြပါတယ်ကိုပါလာကိုတတိပြန်ရအောင်လုပ်ပြီးမင်းမြန်ကြည့်တဲ့အခါသူပါတခုမှမသိကြအောင်ဆုပ်ပါတယ်အမေမြအစီစဉ်ပေးမှုနဲ့အမေနန်ကရင်စင်လေးကိုစောက်ပြီးကိုပါလာတို့လက်မယားကိုကွယ်လိုက်ကြပါတယ်မကြမီလပိုင်းအတွက်မှာတော့မိုက်ရီတရားကိုဝင်ရှာလာခဲ့ပါတယ်ကလေးလူချင်းနဲ့လက်မယားနှုတ်ရဲ့ဆန္ဒကိုအပြေဝချီးစီးပေးတယ်လို့ဆိုနိုင်လောက်အောင်ပဲသားသမီးရတနာတွေစက်တိုက်ထွန်းကားခဲ့တာအခုဆိုရင်သားသမီးဆယ်ဦးတော့ထွန်းကားခဲ့ပြီဖြစ်ပါတယ်၎င်းဖြစ်ဖြစ်ဟာကျွန်းလာရတရားလုံးကိုအံ့အားသင့်စေခဲ့တဲ့အမှန်တကယ်ဖြစ်ဖြစ်ခဲ့တဲ့ဖြစ်ရမှန်ပဲဖြစ်ပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့နန်ကရိုင်းမေတော်ကိုအယုံကြည်မရှိတဲ့ကိုပါလာရဲ့အဖြစ်ဆိုတဲ့ဖြစ်ရမှန်ဇာတ်လမ်းလေးတစ်ပုဒ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခေါက်မှလည်းပရိသတ်ကြီးတို့အတွက်ဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒါကြောင့်ကျမတို့ channel လေးကို subscribe လုပ်ရသေးတော့ subscribe လုပ်သွားပေးကြပါဦးရှင်။
ပြုတ်တလေးတွေတင်နိုင်မှာတင်နိုင်ဖို့ဘေးနာကခေါင်းလောင်းလေးကိုလည်းနှိပ်ပေးသားကြပါအောင်နော်။နားဆင်အားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးများ၏တင်ပါတယ်။